ကိုင်းတဲ့နေသားကြီးရင်းမာပေမျိုးနဲ့ကိုဇိမ်းတောင်ဒေတာတောင်ပူအုပ်စုကကြေးရွာတွေမှာလေယာဉ်မြေပုံစံခွန်မရရှိသေးတဲ့အတွက်စိုက်ပျိုးစိတ်ချင်းွယ်အခက်ခဲနဲ့ကြုံတွေ့နေရတာဖြစ်ပါတယ်။ဝဇိမ်းတောင်ကျိုးဝိုင်းကလေယာဉ်မြေတွေကိုကျိုးဝိုင်းအတွင်းနဲ့ကျိုးဝိုင်းအပြင်ရှိလေယာဉ်မြေတွေဆိုပြီးခွဲခြားထားတာပါ။ကျိုးဝိုင်းပြင်ကလေယာဉ်မြေတွေကိုပုံစံခွန်လျှောက်ထားလို့ရပေမဲ့ကျိုးဝိုင်းအတွင်းကလေယာဉ်မြေတွေကိုတက်တော်ဦးစီးဌာနရဲ့စိမ့်ဆိုစီမံကိန်းအတွင်းပါဝင်နေတာကြောင့်ပုံစံခွန်လျှောက်ထားလို့မရဖြစ်နေတယ်လို့ဩဂုတ်လ29ရက်နေ့ကမုံရမြို့မှာပြုလုပ်တဲ့ဝဇိမ်းတောင်ဒေသမြေယာကဏ္ဍရင်ဖွင့်တန်ခေါင်းစဉ်နဲ့ရှင်းလင်းပွဲမှာဒေသခံတောင်သူတွေကပြောပါရယ်ဘာကြောင့်မပေးရလဲတဲ့သူတို့ပေးတဲ့ကြောင့်တည်းကတက်တော်ကပြန်ပေးမှရမယ်တက်တော်ကဟိုကန့်ထားလို့ဆိုပြီးတော့မြေစင်းကရှင်းလို့တယ်စီကန်းကလည်းကျွန်တော်တို့အဲ့အရာလေးနဲ့ကျွန်တော်မဆက်ပေးလို့တယ်တက်တော်ကိုတောင်းတဲ့ချိန်ညာတက်တော်ကလည်းဟိုသူတို့ရဲ့သဘာဝညဉ့်ညံ့မှုပတ်ဝန်းကျင်ထိန်းသိမ်းဥပဒေအရကျွန်တော်တို့တက်နိုင်လုံးစစ်ဆေးပြီးတော့ထိန်းသိမ်းနေတယ်ဆိုတဲ့အစ်အစ်နေစကားသုံးလိုက်ရှိတယ်အဲ့တော့ကျွန်တော်တို့ကလည်းသူတို့ကိုပြန်ပြီးပေးယူလို့တယ်ကျွန်တော်တို့ကလက်ရှိတောင်သူတွေကွင်းပေါက်ပြီးသားကွင်းလေးတွေကိုပဲဟုတ်လားမြေကုန်မြေရဆွဲပြီးတော့ GPS ထောက်ပြီးတော့နော်ပုံစံထုတ်ပေးပါတောင်သူတွေကဒီကွင်းတွေမှာမရှိရင်ငကိုကလေးကဒီကွင်းတွေကိုမှီပြီးတော့ဘဝကိုရှင်းလန်းလာတာသူတို့ရဲ့သားစဉ်မိဆက်ကလည်းဒီဟာပဲလှုပ်ရှားတတ်တယ်ဒါပဲသွားကြမယ်အဲ့တော့ကြံတဲ့ကွင်းရဲ့ပြင်ဘက်ကပတ်လက်မြေတွေရှိတယ်တော်ရိုင်းနေအဲ့ဒါတွေကိုတော့တတော်ကျုံဝန်ကြီးတတ်မှတ်ပေးပါအဲ့ဒါကိုကျွန်တော်တို့တောင်သူတွေလည်းဝန်းရံပြီးတော့ထိန်းသိမ်းပေးမယ်ဒီလက်ရှိလုံးနေတဲ့ကွင်းလေးတွေကိုတော့ပုံစံထုတ်ပေးပါတောင်သူမှရင်ပုံစံရှိရမယ်ခုကျွန်တော်တောင်သူတွေမှာပုံစံမရောက်ဖြစ်ရင်ကျွန်တော်အဲ့လောက်စင်တီတောင်းဆိုပဲဝဇိမ်းတောင်တောင်ကြီးကတောင်ပုအုပ်စုတွေကတချို့တောင်သူတွေမှာပုံစံကွန်ရရှိပြီးဖြစ်ပေမဲ့တောင်သူဥယျာ160ကျော်ကတော့အခုချိန်ထိပုံစံကွန်မရရှိကြသေးတာဖြစ်ပါတယ်အဲ့ဒါကြောင့်ပုံစံကွန်ရရှိဖို့2014ခုနှစ်ခရဲကဒေသခံတွေကတောင်းဆိုခဲ့ကြတာဖြစ်ပြီးအခုဆိုရလက်ထက်မှာနိုင်ငံတော်သမ္မတအပါဝင်တပ်ဆိုင်ရာဝန်ကြီးဌာနတွေကလည်းတင်ပြထားခဲ့ပြီးဖြစ်ပါတယ်အခုလိုပုံစံခွန်ပြုတ်လို့လို့မရတာကြောင့်ဒေသခံတောင်သူတွေအနေနဲ့စိုက်ပျိုးစစ်ခက်ခဲတွေနဲ့ရင်ဆိုင်နေရတာဖြစ်ပြီးတားစင်မြေဆက်လှုပ်ရှားခွင့်မရမှာကိုလည်းစိုးရိမ်နေကြတာဖြစ်ပါတယ်။တောင်ပုအုပ်စုရှိကျေးရွာတွေကပုံစံခွန်မရရှိကြသေးတဲ့ကျေးရွာတွေကတော့အိုးဘူ၊တပြေအေးနဲ့တယောချင်းကျေးရွာကတောင်သူတွေအများဆုံးဖြစ်ပြီးစိုက်ပျိုးတဲ့လေယာဉ်မြေတွေဟာလည်းတက်တော်ဦးစီးဌာနရဲ့စိမ့်ဆူစီမံကိန်းဧရိယာ1တထောင်အတွင်းမှာအများဆုံးပါဝင်နေတာဖြစ်ပါတယ်။ကျွန်တော်တို့ဒီကျေးရွာကပုံစံခွင့်မရဘူးဆိုတော့ကကျွန်တော်တို့ဒီဘက်နှစ်တွေကာလမှကျွန်တော်တို့ဒါအားလုံးကထင်ပေါ်ခဲ့တာပေါ့ဟိုရင့်ရင်နှစ်ကလေးကလည်းရတော့မရခဲ့ပါဘူးမရပေညာတော့လည်းပဲခဏကလည်းမနဲ့ပြောသားတယ်လို့ပါမြေခွန်ပြေစာတွေကတော့ဒါရင်နှစ်တွေကလည်းပဲဆောင်ခဲ့ပြီးသားပဲဒါခုလည်းဆောင်နေရသေးပါပဲဒါမှမဟုတ်ကျွန်တော်တို့မြေခွန်ဆိုတာကဒီတောင်သူဥကြီးတောင်သူလယ်သမားတွေအကုန်လုံးရဲ့ဟိုဘယ်လိုလဲကျွန်တော်တို့ဒီတစ်တော်စိမ့်ဆိုစိမ့်နှန်းဆိုပြေးဆိုတဲ့စိုက်သွားတဲ့ဘာလဲအောင်မှာတောင်သူကနေရတယ်လို့ဖြစ်နေပြီးတော့ဟိုနောက်တစ်ခုကသူကဒီတစ်တော်စိမ့်ဆိုတွေကသူကသူတို့စိုက်သွားတဲ့မြေကိုပြောသွားတာကသူကတောင်သူတွေကကျူးတယ်လို့သူကဆိုလိုသွားတာပါဆိုလိုသွားတဲ့အတွက်ကျွန်တော်တို့ဒီတောင်သူတွေကဘာတွေမှတက်တယ်ရှိလဲဆိုတော့ကျွန်တော်တို့ကဒီဘန်က1999မှာကသူတို့ကလာပြီးတော့သတ်မှတ်တယ်ပြည်တယ်သူတို့2005မှာသူတို့ကဒီသတ်မှတ်ပြီးတော့အကုန်လုံးလှုပ်လိုက်တဲ့ခါကျတော့ကျွန်တော်တို့ဒီအရင်ကဘိုးဘားစင်ဆက်ကမပြုတ်လောက်ထားခဲ့တဲ့ရာမြေတွေလည်းဖြစ်သည့်အတွက်ကြောင့်အဲ့အရာတွေကတော့မမှန်ကန်ဘူးပေါ့မမှန်ကန်တဲ့အခြေအနေတွေဖြစ်နေပါတယ်အဲ့တော့ကျွန်တော်တို့တောင်သူတွေကအဒီဘက်ခေကြမှာဟောဒီပုံစံခွင့်ရှိမှတသွားလို့လာလို့လဲစင်ပြေတယ်လို့လောက်ကန်လို့လဲစင်ပြေမယ်ဆိုတဲ့ခါကြမှာလိုက်လျှောက်တဲ့ခါကြတော့ကျွန်တော်တို့ကဒီမှာပုံစံခွင့်ကလုံးဝချမပေးနိုင်ဘူးလို့ဒါဟိုကျွန်တော်တို့ဒီမြေခိုင်စီယုံကိုလဲမြေစင်းယုံကိုလဲကျွန်တော်တို့ရောက်ရှိခဲ့ပါတယ်နောက်တစ်ခုကဒီတစ်တော်ရေးဌာနပေါ့တော်တော်ကခုလောလောဆယ်ကအစိုးမှုထားတာတစ်တော်ကအစိုးမှုထားတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီမှာလဲဝင်ပြီးတော့တောင်းခဲ့ပါတယ်ဒါမှမဟုတ်မရခုလက်ရှိမှာတော့ကျွန်တော်တို့မရရှိခဲ့သေးပါဘူးအရာတွေကရရှိခဲ့သေးတဲ့အတွက်ဒီပုံစံခွင့်ရရှိရေးကိုပဲကျွန်တော်တို့ကနေပြီးတော့ဒါဥစားပေးပြီးတော့လက်ရှိမြေပြင်မှာလှုပ်ရှားနေတဲ့ကျွန်တော်တို့လောလောဆယ်မှာဒီဘက်နှစ်တွေမှာလှုပ်ရှားနေတဲ့မြေပြင်တကတိလှုပ်ရှားနေတဲ့မြေကိုပဲကျွန်တော်တို့ကပုံစံခွင့်ရရှိချင်တာကိုလည်းဒါလေးကိုပဲကျွန်တော်တို့ကဒါတောင်းခံနေဖြစ်တာဟုတ်ကဲ့တောင်သူတွေစိုက်ပျိုးနေတဲ့လေယာဉ်မြေတွေဟာအရင်ကဘိုးစင်ပေါင်ဆက်စိုက်ပျိုးလုပ်ကန်ခဲ့ကြရတဲ့မြေယာတွေဖြစ်ပြီးနိုင်ငံတော်အခွန်ဆောင်ထားတဲ့မြေခွန်ပြေစာတွေလက်ရှိတယ်လို့တောင်သူတွေကပြောပါတယ်တောင်သူတွေအနေနဲ့လက်ရှိမှာစိုက်ပျိုးခွင့်ရရှိပေမဲ့လှုပ်ရှားပိုင်ခွင့်ခိုင်မာမှုရရှိစေဖို့ကျိုးဝိုင်းအပြင်ကဧက400ကျော်မှာရှောက်ထားခွင့်ရှိပေမဲ့ကျိုးဝိုင်းအတွင်းကတက်တော်ပိုင်နယ်မြေဖြစ်တာကြောင့်တက်တော်ဦးစီးဌာနပေါ်မှာမူတည်တယ်လို့တိုင်းလေယာဉ်မြေစီစီရေးကော်မတီကတောင်သူတွေကိုရှင်းပြခဲ့တယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာသဘောထားဆန္ဒနဲ့ဖွဲ့စည်းကြတဲ့ကော်မတီဝင်